မိုင်းရဲ့စူးကျူးတက်ရောက်မှုကဘာလဲ။မိုင်းကြောင့်ဆိုးရွားပြင်းထန်တဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာစူးကျူးတက်ရောက်မှုတွေရှိနိုင်ပါတယ်။နောက်ဆက်တွဲအကျိုးဆက်တွေအနေနဲ့လူမှုစီးပွားအခြေအနေပေါ်မှာလည်းတက်ရောက်မှုဖြစ်စေပါတယ်။ရုပ်ပိုင်းဆိုင်ရာတက်ရောက်မှုအနေနဲ့အသက်သေဆုံးရတာပြင်းထန်စွာထိခိုက်ဒဏ်ရာရတာတွေဖြစ်စေနိုင်ပါတယ်။စိတ်ပိုင်းဆိုင်ရာအကျိုးတက်ရောက်မှုအနေနဲ့ကတော့ကြောက်လန့်တာ၊စိတ်ဖိစီးမှုဖြစ်တာ၊လုံခြုံမှုမရှိသလိုခံစားရတာ၊အပြစ်မကင်၊တာဝန်မကျေသလိုခံစားရတာ၊စိတ်တက်ကြဒါတွေအပြင်တခြားရည်ရှိစိတ်ပိုင်းဆိုင်ရာထိခိုက်ခံစားရမှုတွေကိုလည်းရင်ဆိုင်ရနိုင်ပါတယ်။လူမှုစီးပွားရေးအပေါ်တက်ရောက်မှုတွေကတော့စိုက်ပျိုးမြေတွေဆုံးရှုံးရတာ၊ဇာဝတ်နေရေးခက်ခဲတာ၊မွေးမြူထားတဲ့ကျွေးနာတရိတ်ဆန်တွေဆုံးရှုံးရတာတွေကြောင့်မိသားစုဝင်ငွေထိခိုက်မှုသာမကဘဲအသက်မွေးဝမ်းကြောင်းကိုပါထိခိုက်စေနိုင်ပါတယ်။